အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြမှာတော့ဆီယာမကျူကျူသင်းရင်ကိုစိန်တော့နဲ့မက်ရွှေပြေးဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်ရှင်။ကိုစိန်တော့နဲ့မက်ရွှေပြေးတို့လင်မယားကသူတို့ရက်ွက်ထဲမှာတော့နာမည်တစ်လုံးနဲ့နေကြသူတွေပေါ့။သူတို့မိသားစုကိုရက်ွက်ထဲရလူတွေကတန်ရောစင်ရှိကြတာတော့အမှန်ပါပဲ။ဒါပေမဲ့သူတို့နဲ့ပတ်သက်ပြီးစိတ်နှောက်ရှက်ဖြစ်ရတာလည်းအမှန်ပါပဲခဏလေးနော်ကိုစိန်တော်တို့အကြောင်းမပြောခင်သူတို့နေတဲ့ပတ်ဝန်းကျင်ကလူတွေအကြောင်းနည်းနည်းပြောပြထားရမှဖြစ်မယ်ထင်တယ်ဒီလိုပါကိုစိန်တော်တို့နေတဲ့တန်းရလေးကအရင်သူတို့ဌာနဆိုင်ရာကဝန်ထမ်းမိသားစုတွေအတွက်စောက်ပေးထားတဲ့တန်းရပါတန်းရဆိုပေမဲ့ဖြစ်ကြတဲ့ဆန်းထိုးထားတဲ့တန်းရမဟုတ်ဘူးပြင်းအောင်ပြင်ခင်သမိုးနဲ့လေးပက်လဲတိုင်ကြီးတွေနဲ့ဆိုတော့အောက်ခြေကဥပ္ပနဲ့နဲ့ဘာနဲ့ပြည့်စင်မိကလည်းတခန်းကိုနှစ်ပွင့်စီအခန်းက၅ခန်းရှိတယ်လေအကျေကတော့၁၀ပေလောက်အရှိကတော့ရှေ့ဖနှက်ချွန်းအိမ်ရှိခန်းအိတ်ခန်းနောက်ဖေးမိဖို့ကြောင့်ထိဆိုရင်ပေ30လောက်တော့ရှိတော့မပေါ့မစိုးပါဘူးမိသားစု၄-၅ယောက်တော့နေနိုင်တာပါပဲအခန်း၅ခန်းဆိုတော့ဝန်ထမ်းမိသားစု၅အိမ်တောင်နေကြတာပေါ့လေ။သုံးရီတောက်ရီလား။ဩဒါကတော့အနီးပါအိမ်တွေကတွင်းမှာသွားဆွဲနိုင်ရင်သွားဆွဲ။ရေဆက်ရှိတဲ့အိမ်ကရေစီလဲကိုတစီ20နဲ့ဝယ်တွန်းနိုင်ရင်တွန်းပေါ့။မြန်မာပြည်မှာမိုးရင်းလေးလာကာလရှိနေတော့ကိုစိန်တော့တို့အတွက်တော့အတော့ကိုအဆင်ပြေတာ။တန်ရတစက်မိတ်ကနေဝဘိုးဝါကြီးထက်ချမ်းခွဲပြီးရေခံလိုက်ရင်ရလို့လေ။ဩသူတို့ပတ်ဝန်းကျင်ကလူတွေအကြောင်းအရင်ပြောပြအောင်မယ်ဆိုပြီးတော့မှဘယ်ရောက်သွားမြန်မာလဲ။ဟုတ်ပြီဟုတ်ပြီ။အဲ့ဒီကိုစိန်တော်တို့နေတဲ့တန်ရတဝိုက်မှာနေတဲ့သူတွေကအေးအေးဆေးဆေးနေခြင်းလို့ခြံကလေးတွေဈေးတက်တက်တာတာနဲ့ဝယ်ပြီးလာအခြေချနေကြတဲ့ပင်စင်စားတွေများတယ်။တန်ရရဲ့ခေါင်းရင်းကက်ရက်ကခြံကချင်းန်ရှင်အင်္ဂလိပ်ဆိုအဖိုးကြီးအဖွားကြီးနှစ်ယောက်ထဲနေတာကျောင်းအုပ်ဆရာကြီးနဲ့ကျောင်းအုပ်ဆရာမကြီးတဲ့တာသမီး၃ယောက်ကသူတို့အိမ်ထောင်တွေနဲ့သူတို့တခြားတမျိုးတရွာစီမှာတဲ့တန်ရရဲ့ချင်းရင်ကတထက်တိုက်ပူကလေးကတော့တင်းမောသားမိသားစုပေါ့အဖေကြီးရဲ့အမေကြီးရဲ့တင်းမောသားလူပြိုကြီးရဲ့ညီတယောက်ညီမလေးနှစ်ယောက်ဆက်မှုကျောင်းသားကျောင်းသူတွေပေါ့သူတို့ကလည်းနာအီပိုင်နေတတ်တဲ့မိသားစုပဲ။တန်လျာနဲ့မျက်နှာချင်းဆိုင်ချင်းနဲ့ကပြင်အောင်အိမ်လေးမှာတော့အသက်80ကျော်ပင်စင်သားကြီးတဦးရဲ့သူ့သမီးဇီယဝံမာကြီးတယောက်ရဲ့ကောင်းမလေးတယောက်ရဲ့ဒါပဲ။တန်ရရဲ့နောက်ဖက်ခြံကနှစ်ထပ်တိုက်လေးမှာတော့ပင်စင်သားအရာရှိမကြီးတယောက်နဲ့သူ့ရဲ့တူမလေးနှစ်ယောက်နေကြတယ်။အရာရှိမကြီးကလည်းအပြိုကြီးသူ့ရဲ့တူမနှစ်ယောက်ဖြစ်တဲ့တကယ်တော့ဆီယာမနှစ်ယောက်လုံးဝလဲအပြိုကြီးတဲ့ဒါလဲတန်ရရဲ့ချင်းရင်ကတထက်တိုက်ပူလေးမှနေတဲ့တင်မောသားဆီယာတရင်ရတာလို့အရက်ထင်းကကာလာသားတွေကပြောကြတာပဲအဲ့ဒီလိုအိမ်နီးနားချင်းတွေရှိတဲ့ပတ်ဝန်းကျင်မှာကိုစိန်တော်တို့နေကြတာပါသူတို့နေတဲ့ဝန်ထမ်းတန်ရမှာကျန်တဲ့အခန်းတွေကမိသားစုတွေကဘာပြက်တနာမှမတက်ဘူးမရှိအေးအေးရှိအေးအေးနေကြတာပဲဆိုတာကကိုစိန်တော်တို့အခန်းကပဲကိုစိန်တော်တို့မိသားစုမှာကိုစိန်တော်ရဲ့အဖေကြီးရဲ့ကိုစိန်တော်တို့လင်မယားရဲ့သူတို့မွေးထားတဲ့ကလေး၅ယောက်ရဲ့ဟုတ်တယ်တန်းရမှာသူတို့လင်မယားကလေးအများဆုံးပဲအကြီးကောင်မလေးက12နှစ်လောက်အငယ်ဆုံးကောင်မလေးက1နှစ်လောက်မရှိပြေတို့ကသားပေါက်ကောင်းတယ်သူတို့လင်မယားကအသက်30လောက်ပြည့်သေးတာမဟုတ်ဘူးဒီကျိန်နှုံတိုင်းသာဆိုနောက်ထပ်၄-၅ယောက်တော့အตาလေးမွေးအောင်ပါတစ်နှစ်လောက်ကထင်ပါရဲ့ဟုတ်တယ်အငယ်ဆုံးကောင်မလေးကိုကိုဝင်မရှိခင်ကပေါ့မျက်နှာချင်းဆိုင်ကဆီယောင်ဝမကြီးကဘိုက်ကြီးတကားကနဲ့ဈေးတောင်ခေါင်းရွက်ရောင်းလိုက်ခလေးမွေးလိုက်ဘိုက်ပြန်ကြည့်လိုက်နဲ့ခြာလေလိုက်နေတဲ့မက်ရွှေပြေကိုတနာတာနဲ့ကူညီဖို့ကြိုးစားတယ်သူတို့မိခင်နဲ့ကလေးဆောက်ရှောက်ရဲ့အသင်းလိုက်က
ตอนนี้โอ้ซีอองบีขอตัวเลยพอเปลี่ยนปูชาไปแล้วลูกเอ็ดเด็กกูเปลี่ยนสีเรียบร้อยไปแล้วแม่ช่วยพี่กันเข้าขาเลยเลยพยายามไปเรื่อยๆนานๆไปแม่มาอีเอ้กูเส้นตัวเลยใจมันไม่พูดตุกุดูเนี่ยตุลาลาจะมาไม่ได้จะมูเรลี่เสียวมาจีโร่พูดฮะฮะโมจีพี่พาเปลี่ยนแม่งโอ้ไม่ตีรบูเลยแต่เนี่ยเงี้ยส่งกันมาเลยมวยลาบาลีอ่ะ ทีนี้เนี่ยที่เอ็นี่น่าจะนี่ก็เป็นมีเนื้อตัวไม่จ้าขลิ่นจีจานเนี่ยวันจ้าหงจ้าราบาเบ้กูเส้นตัวรู้กันเลยแต่มีเรื่องไปไปเนี่ยอู้มิวลูกตัวขลิ่นเตะชุดเตะลูกหัวกุญแจก็เลี้ยวเดมูดี้เอ็มมามีเรื่องเนี่ยมาส่งตัวละจะได้เลี้ยวไปขอลาบีไม่ช่วยพี่อู้โน้ตได้ใครนะกูเส้นตัวไอ้ลูลูซ่าอ๋อกูเส้นตัวละ แล้วไม่ใช่บุลาสุโรแล้วสุลกายแล้วไม่ยานายโลไม่ใช่บุลูพี่ยังเลี้ยงยาราเบถ้าเป็นแม่ตัวมาแล้วเนี่ยเล่นเนี่ยพี่เตยไม่ใช่บุเป็นเช่นอ่ะว่าเขาเชนเนสุเลตัวเบเป็นอ่ะยืนเว้นเซจเนสุเลตัวเบที่จ่าเรตัวก็แล้วแต่มาลีเซเซไปยังลีเซเซเลือดเตยรอเชียงการารูเอ็งยืนนารูมาเลยตัวอากูรูยาตีเรลี จ้องไปยืดมาสู้ตัวตาจีจงลีอาบ้าตัวหนักมาไอ้ยี่ลูกก็ปานีโนราคลีรุ่ยละจ้องท่าเรลีตัวยักษ์เวทีอาหมู่ร้านจ้องลีมาไอ้จีต้องยอมสู้จ้องเด่นในใจวิที่เกิดจากมาเลยไอ้ยักษ์กูนี่ใจอาราเบปอพี่อวิโกตัวมีตาสู้ยักษ์กว่ากาลูริกาแต่ยังเส้นสีจ่าเรลูถ้าเราโยตาปีเพียงพอเร ตัวมีตาสูตาผาดเรียกูดูจำไม่รู้สูยาเมทมาเองจำพูดยังสูตัวเอ็นนี่น่าจะหนุ่ยกาสาวเวปีเรลูเน่จำใจลงที่เวปีเรลูเน่มาปูเชมเม่ลงเล่าตัวละบาเวจีส่งกองลิสูลีนัยยาวเนวิอันยิ่งจะเจ้าเสียดีกาย่าไรสาโคโคเต็มไปลูกองลีวิดีโอยงมาตัวยาลูนักแข่งแต่สูสูเนปอ แต่มิวรอเลยเก้ามาเลยตัวเองอ่ะย่าไปสู้ยังแต่ยาดีอุรุมาเก้าหน้าบุตัวเองมาชินเลยตัวเพ่กูเส้นตัวเล็กๆมีมาอัตย์ช้าไปเอร่าไปเลยเยอะกว่ากาโกเส้นตัวรู้แต่ยังเส้นชิจาไปไหมตัวเนี่ยปัตตาปีเส้นเอาเสียพิจารณาเลยสุระเอร่าไปโกเส้นตัวก็ต้องเด็ดใจรู้ต้องรอท้าบารู้ท้าไปไหมมูยังยันน่ะด่าสู้เลย ตู้เพล่าชีวะตู้ไม่จีเลยชีวะตู้ตาอุ้งมาบุฮึเวทีเลยพี่อบยังพี่องเจ้ามาเอรีตู้เพ่อแต่ชาวเสียจอดีกันเลยตาเนี่ยตู้เป็นเลี้ยงตู้ผู้สาวไปเลยถ้าเป็นแม่เพ่จีอ่ะแม่ตาเด้มูยังเอ็ดเด้กูเส้นตัวเราไม่ยาวยามยาตาเด้มูยังเย็นเลยเย็นอะมาอ่ะโตเย็นอะ เนี่ยเลยโซเลยกูเส้นตัวมูบีโซเย่มามูกิงาโกเส้นตัวเย่ยี่คนจะเท่ากูคว้าชาบจะไหลตลอดไปเสียมาตามมีปงเน่เสียตามมีปงลงลงกูกวยพยาชนะตัวเราละอะคาไรลีดันเอเอยี่มโมโมพี่เราเด็กกูเส้นตัวฮะอะมูตเยสีบีโซมาพี่คนในเอ็งจ้าชื่อเอ็งจ้าโอโอบีเจนเจนเดนเดนยี่เนี่ยสุสุเสียเราละ ตัวเป้เจมี่โซยมาช่วยพี่ในคลินิกตัวมีกวยกูพี่จ้าเสียงจ้าเต็งจ้าปงจ้ารอรับไปมาหอบยินเลยมาลุยวูเวน่าอีไปนี่เจเน่ป้าวันเจงาเป็นเซนจ้าอพูดีพอดีรวยฮะกูเส้นตัวมูบีโซยตัวเชนเลวยาเจเน่ยังบีอเวอเปียเจนเซจ้าเป่าเป่าลาเดจ้าเลยขะจ้าก็มันน่ะมูเลนโลมูเปียนี่เดชเชงจ้ารอ ไปดูกาส่งมาส่งมาไปดูกาเปียวเปียวเขาเกะขมยาเขาเกะขมยาเนยูยูจูจูพี่เนี่ยเปียโยลีแต่เนี่ยมารอกูเส้นตัวอมูฮาข้าไรเถ้าปูเจเนทงเส้นได้ยาวจ้าด้วยทำไมไม่เปลี่ยนเส้นคู่กับทางเอปีลุยอาจจะยาวกูไม่ช่วยพี่ชาวนาหรอปอคลีรีการอเล่นนี่ละเวตัวเพ่ตั้งกว่าเนี่ยเปียนารามยิงเรียกวิดีโอยงกูพี่เรดูว่าพี่ พี่แค่หนุ่มมาป้องนี่เลยดูว่าป้องบ่ลีกเดียต้องได้กูลีไปเท่าบีเองบ่ยาวตัวรอ
အိမ်ရှိကမ်းမှာခွေခွေကြီးအိပ်ပျော်နေတဲ့သူ့အဖေကြီးကိုပဲသူတွေ့ရတော့တယ်။ဒီမှာနေမဲကိုစိန်တော့တောင်းငင်တော့တာပဲ။ဒေါသထွက်ထွက်နဲ့မယားကိုကုန်းကုန်းပြီးအော်ခေါ်ခေါ်မရတော့ထမင်းပွဲကိုမှောက်ပြစ်ပကံနေရိုက်ခွဲအမလီကုန်းပါပြီရှင်လို့အော်ရင်တစ်ဖက်ကန်းကပုံနေရကပြေးထွက်လာတဲ့မတ်ရွှေပြည့်ကိုနင်ဘသူ့အားကိုနဲ့ပုံနေတာလဲဆိုပြီးနှိတ်ဆက်ခံဖွင့်တော့တာပဲ။ဆဲလိုက်ဆိုးလိုက်ကျင်းလိုက်မောင်းလိုက်ပားရိုက်လှင့်ကန်းလက်သီးနဲ့ထိုးအိုးအမျိုးမျိုးမှအမျိုးမျိုးနိုးဆိုကလေးတစ်ဖက်နဲ့မတ်ရွှေပြည့်ခမရအမျိုးမျိုးချော့မော့ပြောလဲမရဘူး။အိမ်မောကြနေတဲ့ကိုစိန်တော့အဖေကြီးတောင်အမူးပြေသွားပြီးဝင်တောင်းမှန်သေးတယ်။မရပါဘူးအပြစ်ကမတ်ရွှေပြည့်ကယောက်ျားတစ်ယောက်နဲ့ပလူပလဲနေလို့တဲ့မတ်ရွှေပြည့်ခမမနဲ့ဆို3နာရီလောက်ထပြီးရန်ကုန်ဘက်ကူးရတာကြီးမြိုင်ဈေးကနေကုံစိမ့်တွေဝဲလာပြီးတဆင့်ပြန်ရောက်ရတာဖြစ်ချင်တော့အဲ့ဒီနေ့မနဲ့ကကားသမားကမတ်ရွှေပြည့်နေခဲ့တဲ့ရွာကမိတ်ဆွေဟောင်းတရွာရဲသားချင်းပြန်ဆုံရတော့တရင်တနီပြောမိဆိုမိကြတယ်ဒါကိုကိုစိန်တော့ဟာဘယ်ရသတင်းရခဲ့တယ်မသိပါဘူးမိမကိုလင်းငယ်နေတယ်ဆွဆွဲပြီးအကြီးအကျယ်ပွဲကျဲတော့တာဒီတခါမတ်ရွှေပြည့်ကလည်းတိတ်ကြီးမခံဘူးဟုတ်မှမဟုတ်ဘဲကိုမတ်ရွှေပြည့်ရဲ့အော်တန်ခလေးတွေရဲ့ငိုတန်တွေကြောင့်ပတ်ဝန်းကျင်ကလူတွေမနေတာတော့ဘူးညကလည်းအတော်နဲ့နေပြီဒီအတိုင်းလှွတ်ထားလို့ကတော့မတ်ရွှေပြည့်နဲ့ခလေးတွေဒုက္ခပဲဆိုပြီးအရက်ကဝိုင်းရတယ်ယောက်ျားကြီးတွေကကိုစိန်တော့ကိုထိမ့်ဖို့ကြိုးစားကြတယ်။ချော်ပြောဟောက်ပြောဟန့်ပြောဘလို့ပြောလို့မှမရဘူး။ငါမရငါရိုက်တာဘသူခရီးဆိုင်နေရမှလဲတွေပြောနေရနေဟဲ့နင့်လင်တွေကနင့်ဘက်ကနာနေကြပါလားအထိမရိုက်လာတော့လူငယ်တွေကသူ့ကိုဝိုင်းချုပ်ပြီးလက်သီးစာကျွေးကြတော့တယ်။ကိုစိန်တော့ကလည်းစံတပင်တင်းခံစားချက်ကရှိနေတော့အစဲမရက်အော်မရက်ရုံးရင်ဆန်ခတ်ဖြစ်လို့ဒီမှာရင်လူကြီးတွေကပတ်ဝန်းကျင်နှောက်ယှက်မှုနဲ့ရဲလက်ကိုအပ်လိုက်ကြတော့တယ်မတ်ရွှေပြည့်ကတော့သူတို့အားနာတာပေါ့လေဒါပေမဲ့ဒီလောက်ဆုံးမရခတ်တဲ့လူဒီလိုမှတ်မှတ်သားသားတော့လုတ်လိုက်မှလို့သူတို့တွေးကြတယ်ကိုစိန်တော့ရဲ့ဒဏ်ကိုခံခဲ့ရတာလဲနှစ်နဲ့ချီနေပြီမဟုတ်လားလေးငါးရက်တော့အချုပ်ထဲထည့်ထားလိုက်မှနင့်ယောက်ျားလိမ့်မမယ်လို့မတ်ရွှေပြည့်ကိုသွေးတိုးဆန်းရင်နှစ်သိမ့်စကားပြောကြတော့ဟုတ်တယ်ဟုတ်တယ်ကျမတို့သားမီကိုသူနှိမ့်ဆက်တာများပြီဒါမှနောင်ကျင်မယ်လို့ခက်တိုးတိုးပြန်ပြောရှာတယ်တချို့မိန်းမတွေကတော့အမျိုးသမီးရေးရာကော်မတီကိုတွားတိုင်ဖို့မတ်ရွှေပြည့်ကိုအကြံပေးကြတယ်မတ်ရွှေပြည့်ကတော့သူ့ယောက်ျားကိုအပြစ်တစ်ခုခုပေးမှကြောက်တယ်လို့သူတို့လင်မယားကွဲမှကြောက်တယ်လို့လုပ်နေတယ်ဒီလိုနဲ့တရက်ကနေနှစ်ရက်တရက်ကနေ3ရက်3ရက်ကနေ4ရက်ရှိလာတယ်။ညဘက်ဆိုအရက်ထဲမှာငိမ့်လို့အေးစေးလို့ငိမ့်လုံးလို့တခုခုလုံနေသလားလို့တော့ထင်နေကြရတယ်။9ရက်မြောက်နေ့မှာမတ်ရွှေပြည့်သူ့ယောက်ျားစီညစာထမင်းသွားပို့ပြီးပြန်လာတော့သူတို့တန်းရစီမသွားပဲရက်မိရက်ဖလူကြီးအိမ်ကိုသွားတယ်။သူ့ယောက်ျားဘယ်နှစ်ပြန်လွတ်လာမလဲလို့မဝှက်မရဲသွားမိတာလေ။လူကြီးတွေလေတကယ်တော့ဘယ်စိတ်ကောင်းနိုင်မှာမလဲကိုစိန်တော့ဟာမူးလို့ရမ်းတဲ့အခါကလွဲလို့လူကောင်းလေးမဟုတ်လားချို့တဲ့ပေမဲ့ခိုးမစားဘူးလူမစားဘူးလိမ်မစားဘူးသူ့လိုအားနဲ့သူရှာဖွေစားတော့တယ်ရက်ထဲရွာတဲ့ตาရင်းနာရေးရှိရင်လေအားကိုးရတယ်မဟုတ်လားဒါပေမဲ့မတ်ရွှေပြည့်ကိုစတဲ့သဘောနဲ့နင်းယောက်ျားမရှိတာနင်းတို့မတက်တာဘူးလားနို့မို့မူးတိုင်းနှိမ့်ဆက်ခံနေရတာတရက်ွက်လုံးလဲနားမချမ်းတာ ਉਹ အခုမှတကယ်ငင်းငင်းချမ်းချမ်းနေရတာမဟုတ်လားလို့ပြောလွှတ်လိုက်တယ်တဲ့မျက်ရည်လေးတဆန်းဆန်းဖြစ်နေတဲ့မတ်ရွှေပြည့်ဟာဘာတခွန်းမှပြန်မပြောဘဲကုတ်ကုတ်ကလေးပြန်ထွက်သွားရှာတဲ့လူကြီးတွေမှသူ့ကိုကြည့်ပြီးတနာလို့ပေါ့ကိုစိန်တော့ပြန်လဲလွတ်မြောက်လာရေးအတွက်လဲသူတို့ဆွေးနွေးတိုင်မဲ့မိကြပြီပေါ့လေအေးဒါပေမဲ့နောက်တနေ့နေ့လေလောက်လဲကြာရောမမျော်လင့်တဲ့သတင်းတစ်ခုကိုကြားရတော့တာပဲအဲ့ဒီသတင်းကတော့တခြားဟုတ်ပါယူလားမတ်ရွှေပြည့်ကသူ့ယောက်ျားကိုအရက်ကမတရားဆွဆွဲပြီးအချုပ်ထဲထည့်ထားပါတယ်လို့သတင်းလွှင့်နေတဲ့လူကြီးတွေဆိုတာဘာပြောကောင်းမလဲ
ทอกันไล่ตามมาชิวๆเนี่ยนี่ราเมมาช่วยพี่อุ้คอบีไอ้ลูกนิมโยตละพี่โยตละเนี่ยไม่พี่ดอกคลีเนี่ยแค่เสียใจเปลี่ยนใจดาวปอลาจ่าเลยเก้ไอ้รอดอกคู่เป็นสีรอเลยกูเส้นโตอันยันโซอ่ะเจ้าหนังก็ลืมยาพูดด้วยตุลูเย็นจีเส้นจ้าจ้าเราละปอถ้าเป็นเม่แค่จ้าก็ได้แต่เนี่ยลูจีส่งเลยเนี่ยแต่ตีตะกายอ่ะเท่าแค่เนี่ย เจ้าเล็กกูอะไรเดี๋ยวมูพี่เนี่ยวิ่งเลยกูเอาเช่าเท่ๆกูเอาเช่ากับพี่ทุกโลกยาเลยนี่ท่ามันพูดอ่ะลูกจีเรามามูยาแค่ยาแค่น้าส่งอาโลส่วนเวียนยี่นายบีกูเส้นต้นลืมยาพูอามาแค่เป็นเมดูกูใช้ยาเลยแต่แค่ไม่ใช่ยาบ่าวแต่เวเวเล่นเล่นไม่ใช่ยาบ่าวยาบ่าวเลยอามาแค่เป็นเมดูจีนี่ก็รอ นี่เรื่องเวก้านี่แบบก็น่าหนีจาระบาลาลูกูเส้นตัวอพยพเข้าไปไหนอะไรเขาเองเองเนี่ยเชื่อเองอ่ะเป็นเส้นจากอพยพที่เหนียวบ้าไปน้าส่งตัวดูพี่ยังยังนี่คือมาเป้กูเส้นตัวชอบกันลุล่าบ้าเลยลูกจีเรโก้อาจจะอาณาโมเวไม่ยังเนี่ยจีกว่าจีกว่าเล่าหนีเลยเล่นพี่ตัวเองละมั่งโก้เต้นเต้นยิ่งสบีไล่ล่าเลยไม่ช่วยพี่เนี่ยนะทางอ่ะรอสบุตรลู ง่ายเอาใจลูลูสิเตียล่าสุดเลยเนี่ยนะทำอยู่บ้าไปจุดจุดเต้นนัดทำเย็นนี้มีอะไรมีกันสิสองที่น่าสนใจกันอ่ะอารมณ์เจสุดจะมาเลยใช่ ดีเนี่ยเดียวเนี่ยตาลุ่นละเจนอ่ะมาตุยอารมณ์เย็นเย็นจะน่าสงเกี่ยวไม่เฮดีเนี่ยเดียวเนี่ยตาลุ่นละเจนอ่ะมาตุยอารมณ์เย็นเย็น